Sonnet generation can I choose by Bare, General Kotan Chapare. The general Dinimia will be Janet John Garo, Chapata analyzes to the Mama. Imatan Yichi Broma, General high probability Chete pattern lead Kunet not in now will be Samare. So a deep pattern legal road, Chapatan continuous pattern. ခေါ်ပါတယ်ပေါ့နော် continuous pattern လို့ခေါ်ပါတယ်အဲ့တော့ကျွန်တော် pattern လေးကိုလေ့လာကြည့်အောင်ပေါ့နော်ဆိုတော့ဒီလိုမျိုး pattern လေးကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုလို့ရှိရင် flag လို့ခေါ်ပါတယ်နော်ကျွန်တော်က flag လို့ခေါ်ပါတယ်ဆိုတော့ဥပမာအခုဘယ်လိုလုပ်ကြလဲဆိုလို့ရှိရင်ပေါ့နော်ကျွန်တော်တို့ impasse retrace impasse retrace impasse ဆိုပြီးတော့မှကျွန်တော်တို့ရဲ့ market structure ကြီးကဖွဲ့စည်းတည်ဆောက်ထားတာဒီ impasse ရဲ့ retrace or correction ပေါ့နော်ဒါဒီ correction လုပ်တယ်ပေါ့ပြီးရင် impasse ပြန်တက်တယ်အချိန်နဲ့ပြန်တက်တယ်ပြီးရင် retrace လို့မဟုတ် correction လုပ်တယ် impasse အနေနဲ့ပြန်တက်တယ်ဆိုတော့အဲ့လိုမျိုး retrace လုပ်တဲ့အချိန် correction လုပ်တဲ့အချိန်မှာသူကเนาะကျွန်တော်အလန်တိုင်းပုံစံမျိုးလေးပေါ့ဒါလေးကတော့ဘာဖြစ်လဲဆိုတော့ POL ပို့ပေါ့เนาะဒါလေးကတော့ကျွန်တော် flag ပေါ့အလန်ရဲ့အရွက်ကလေးပုံစံမျိုးပေါ့ဆိုတော့ဒီပုံစံမျိုးလေးတက်သွားမယ်ပြီးရင်အောက်ကို retrace လေးပြန်လုပ်မယ်ပြီးအဲ့ဒီလိုမျိုးလေးဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒီ retrace လုပ်တဲ့နေရာလေးကိုကျွန်တော် channel ပုံစံသို့မဟုတ်ကျွန်တော် trend ပုံစံမျိုးလေး pattern လေးဆွဲကြည့်လိုက်လို့ရှိရင်အလန်တိုင်းပုံစံမျိုးလေးဖြစ်သွားတာကိုတွေ့ရပါတယ်ဆိုတော့အဲ့ဒီဈေးဒီအဲ့ဒီအပေါ်ကဆွဲထားခဲ့တဲ့ line လေးကိုဖောက်တက်သွားပြီဆိုခဲ့လို့ရှိရင်ကျွန်တော်တို့ဒီဘာဖြစ်လဲဆိုတော့ဈေးဒီအပေါ်ကိုဆက်တက်ဖို့ရာခိုင်နှုန်းအရန်များသွားပြီလို့နားလည်ရပါမယ်နော် high probability ဖြစ်သွားပြီလို့နားလည်ရမယ်ဆိုတော့သူကသူ့ရဲ့ theory အရဆိုလို့ရှိရင်ဒီအပေါ်ကဆွဲထားခဲ့တဲ့ trend line အသေးလေးကိုကျွန်တော် body နဲ့ break out ဖြစ်သွားခဲ့ပြီဆိုလို့ရှိရင်ဒီ body ရဲ့အပေါ်မှာကျွန်တော်က entry ဝင်ရမှာဖြစ်ပါတယ် body ရဲ့အပေါ်မှာ entry ဝင်မယ်ပြီးရင်ကျွန်တော်ဒီမှာဒီတစ်ခုလုံးပေါ့နော် flag တစ်ခုလုံးရဲ့အောက်နားမှာကျွန်တော်သွားပြီးတော့ SL ထားလို့ရပါတယ်။နောက်တချို့ကကြတော့ဒီ break out ဖြစ်တဲ့ candle ရဲ့အောက်မှာပဲသွားပြီးတော့ stop loss ထားတာလေးပဲရှိပါတယ်။အဲ့တော့ဒါကတော့မိမိကြိုက်တဲ့ပုံစံနဲ့ထားပါဒီ flag ရဲ့အနေအထားပေါ်မှာလည်းမူတည်တယ် flag ကသေးတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့က flag တစ်ခုလုံးရဲ့အောက်မှာသွားပြီးတော့ stop loss ထားတာဒီပို့ပြီးတော့သင့်တော်တယ်ပေါ့နော်။အကယ်၍ flag ကနည်းနည်းကြီးနေတယ်ဟောဒီမှာ break out ဖြစ်တဲ့ candle ကလည်းကြီးနေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ break out ဖြစ်တဲ့ candle ရဲ့အောက်မှာပဲ stop loss သွားထားတာဒီကျွန်တော်တို့ကပို့ပြီးတော့သင့်တော်ပါတယ်။ဟုတ်ပြီအဲ့တော့ဒီညမှာ entry ဝင်ပြီးပြီဆိုရင် TP ရအောင်ဘယ်နားမှာထားရင်အဆင်ပြေမလဲဆိုလို့ရှိရင်ကျွန်တော်ဒီအောက်မှာရှိခဲ့တဲ့ဒီ swing ပေါ့နော်ဒီ wave လေးရဲ့အစကနေပြီးတော့ဒီအဆုံးထိအောင်ပမာဏကိုအပေါ်ထိအောင်ပြန်တက်နိုင်ပါတယ်တဲ့သူ့ရဲ့ theory အရပေါ့နော်ဒီ flag ရဲ့ theory ကဒီအစကနေကျွန်တော်ဒီအဆုံးထိအောင်ပမာဏအတိုင်းအပေါ်ကိုပြန်တက်နိုင်ပါတယ်တဲ့ okay အဲ့ဒါဆိုလို့ရှိရင်ဥပမာအားဖြင့်ကျွန်တော်တစ်ချက်ကြည့်ကြည့်အောင်ဥပမာဒီကနေပြီးတော့ဒီထိပမာဏအတိုင်းအပေါ်ကိုပြန်တက်နိုင်တယ် break out ဖြစ်တဲ့နေရာလေးကနေကျွန်တော်တိုင်လိုက်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ရဲ့ TP ဒီနေရာလောက်မှာသွားပြီးတော့ထားလို့ရပါတယ် okay ဒါကတော့သူ့ရဲ့ theory ပြပေါ့เนาะသို့တော့ကျွန်တော်တို့ဒီသူ့ရဲ့ရှေ့မှာရှိခဲ့တဲ့เนาะ support resistance level တွေနဲ့တိုင်းတာပြီးတော့လည်း TP ထားတာပို့ပြီးတော့တင့်တော်ပါတယ်เนาะ okay ဒါဆိုလို့ရှိရင်ဒီ pattern လေးကိုတော့ကျွန်တော်တို့ကအတက်အတွက်သွားတဲ့ flag ကိုတော့ကျွန်တော်တို့ကဘာလို့ခေါ်လဲဆိုလို့ရှိရင် bullish flag လို့ခေါ်ပါတယ်ဟုတ်ပြီနော် bullish flag လို့ခေါ်တယ် impasse တက်တယ် retrace လုပ်တဲ့နေရာမှာ flag ပုံစံမျိုး parallel လေးကျွန်တော်တို့က retrace ပြန်လုပ်တယ်ပြီးရင်အဲ့ဒီ flag လေးကို break out ဖြစ်သွားခဲ့ပြီဆိုလို့ရှိရင်ကျွန်တော်က live ဝယ်လို့ရတယ်ဘယ်လောက်ပမာဏထိတက်နိုင်လဲဆိုလို့ရှိရင်ဒီ flag ရဲ့ပိုးဆွဲအတိုင်းပမာဏအတိုင်းအပေါ်ကိုပြန်တက်နိုင်တယ်လို့ကျွန်တော်နားလည်ရပါမယ်ဟုတ်ပြီဒါကကြတော့ကျွန်တော်တို့ဗာလဲဆိုလို့ရှိရင် bullish flag ပေါ့เนาะအဲ့တော့သူနဲ့ပုံစံတူစန့်ကျင်ဘက်ကတော့ bearish flag ပေါ့ဈေးဒီကျလာမယ်ပြီးရင်ဘာလုပ်မလဲ retrace ပြန်လုပ်မယ် parallel ပုံစံမျိုးလေး retrace လုပ်မယ်ပြီးရင်ဘာဖြစ်လဲအောက်ဘက်ကိုဆက်ကြမယ်ဒါကိုတော့ကျွန်တော်ကဘာလို့ခေါ်လို့ဆိုတော့ bearish flag လို့ခေါ်တယ်เนาะအဲ့တော့ဒီ bearish flag ဒီလည်းပဲအတူတူပါပဲဒီအောက်ကကျွန်တော်ဆွဲထားခဲ့တဲ့ trend line အသေးလေးကို body နဲ့ break out ဖြစ်သွားခဲ့တယ်ဆိုလို့ရှိရင်အဲ့ body ရဲ့အောက်မှာကျွန်တော်က entry ထားလိုက်မယ်ပေါ့နော်
ပြီးရင်ဒီ body ရဲ့အပေါ်မှာပဲဖြစ်စေဒီ flag တစ်ခုလုံးရဲ့အပေါ်ဆုံးရဲ့အပေါ်မှာပဲဖြစ်စေကျွန်တော်တို့ဒီ stop loss ထားလို့ရပါတယ် TP ကတော့ဘယ်နေရာထိလဲဆိုလို့ရှိရင်ဒီပိုးရဲ့အစနဲ့အဆုံးနဲ့ပေါ့နော်အဲ့ဒီ level ထိအောင်ကျွန်တော်တို့သွားပြီးတော့မှ TP ထားလို့ရတယ်သို့တော့TP ထားတဲ့နေရာမှာသတိထားစီနေတာကရှေ့မှာရှိခဲ့တဲ့ support resistance level တွေမှာကြည့်ပြီးတော့မှကျွန်တော်တို့ TP ကိုထားဖို့ရအောင်ဆုံးဖြတ်တာကပို့ပြီးတော့မှတင့်တော်ပါတယ်နော် Okay အဲ့တော့ဒီနေရာလေးကဒီဒုတိယ flag လေးမှာဆိုလို့ရှိရင်ဒီမှာ break out ဖြစ်သွားခဲ့တယ်ဆိုတော့နော်အဲ့တော့ entry ဒီနေရာမှာ stop loss ကဒီနေရာမှာပေါ့ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီ swing လေးရဲ့အစပြီးဒီကနေစတာပေါ့နော်ဒီကနေဒီထိပမာဏကြီးကျွန်တော်တို့ရဲ့ TP သွားနိုင်တဲ့ပမာဏအဲ့တော့ကျွန်တော်ကဒီကနေပြီးတော့မှ TP ပမာဏကိုတစ်ချက်ရှာကြည့်အောင်ပေါ့ဟုတ်ပြီဒီလောက်ပမာဏထိအောင်အောက်ကိုကျနိုင်တယ်လို့ကျွန်တော်တို့နားလည်ရမယ်ဒါဆိုရင်ကျွန်တော်ရဲ့ TP ဒီအောက်နားမှာသွားပြီးတော့မှထားလို့ရတယ်နော်သို့တော့ကျွန်တော်ရှေ့မှာပြောခဲ့သလိုပဲအရှေ့မှာရှိခဲ့တဲ့ support resistance တွေကိုကြည့်ပြီးတော့မှကျွန်တော် TP ထားတာပြီးပို့ပြီးတော့မှတင့်တော်ပါတယ်နော် Okay အဲ့တော့ဒါကကျတော့ကျွန်တော် flag နော် flag နဲ့ပုံသဏ္ဍာန်အတူနောက်ထပ်အမျိုးအစားကွဲတဲ့ဟာရှိပါတယ် continuous pattern ပဲသူကတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကဒီလိုမျိုးတက်သွားမယ်ခုနကလို parallel ပုံစံမျိုးလေးမဟုတ်တော့ဘူးเนาะအခုဒီမှာ flag ကကျတော့ parallel လေးဆင်းပြီးတော့မှအပေါ်ကိုတက်တယ်ပေါ့เนาะအဲ့တော့ဒါကကျွန်တော် bullish flag အဲ့တော့အဲ့ဒီပုံစံတူနောက်တစ်ခုရှိပါတယ်သူကကျတော့ဘာဖြစ်လဲဆိုတော့ကျွန်တော်ဒီနားလေးမှာ tree ကံပုံစံမျိုးလေးဖြစ်သွားတာစီလေးကနော်အောက်ကနေတက်လာတယ်ဒီနားမှာ tree ကံပုံစံမျိုးဖြစ်သွားတယ်ပြီးရင်ဘာဖြစ်လဲဆိုတော့ဒီမှာ break out ဖြစ်သွားလို့ရှိရင်အပေါ်ကိုဆက်တက်တယ်သူ့တော့ဘာလို့ခေါ်ဆိုတော့ PENNAND pennant လို့ခေါ်ပါတယ်နော်အဲ့တော့ဒါဒီလည်းပဲခုနကပြောတဲ့ continuous pattern ထဲမှာပါဝင်ပါတယ်နော် Okay အဲ့တော့ဒါက bullish band နဲ့ပေါ့နော်ပြောမယ်ဆိုလို့ရှိရင်အဲ့တော့နောက်ထပ်အကျအတွက်ဆိုလို့ရှိရင်ဈေးဒီကျလာမယ်ပြီးရင်ဘာဖြစ်သွားမလဲဆိုတော့ဈေးဒီထဲမှာခုနကလို parallel မဟုတ်တော့ဘဲနဲ့ tree ကပုံစံမျိုးလေးဖြစ်မယ်ပြီးရင် break out ဖြစ်လာခဲ့မယ်ဆိုတော့သူ့ရဲ့ theory ကလည်းအတူတူပါပဲဒီရှေ့မှာရှိခဲ့တဲ့ swing ပမာဏအတိုင်းပဲကျွန်တော်တို့ဒီအောက်မှာ TP ထားလို့ရပါတယ် stop loss ကတော့ခုနကပြောလို့ပဲဒီ panel ရဲ့အပေါ်မှာသွားပြီးတော့မှထားလို့လည်းရတယ် break out ဖြစ်သွားတဲ့ candle ရဲ့အပေါ်မှာသွားပြီးတော့မှလည်းထားလို့ရပါတယ်เนาะအဲ့တော့ဒါတွေကတော့ပုံသင်ကြီးမဟုတ်ဘူးအဆင်ပြေတဲ့နေရာကိုယ့်ရဲ့ risk and reward level ကိုကြည့်ပြီးတော့မှထားလို့ရပါတယ်เนาะ Okay ဒါက panel ပေါ့နောက်တစ်ခါကျွန်တော် continuous pattern တွေမှာကျွန်တော်တို့နောက်ထပ်တစ်မျိုးကဘယ်လိုရှိလဲဆိုလို့ရှိရင်အောက်ကနေတက်လာတယ်သူကတော့parallel တော့ parallel ပဲသို့တော်ဘာဖြစ်လဲဆိုတော့အောက်ဘက်ကိုဆင်းမသွားဘဲနဲ့ကျွန်တော်တို့တဲ့လေးဖြစ်နေတာလေးလည်းတွေ့ရတတ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒါဒီလည်းပဲ flag အမျိုးအစားထဲမှာပါဝင်ပါတယ် continuous pattern ထဲမှာပါဝင်ပါတယ်နော်အဲ့တော့ဒီကတော့ဒီလိုမျိုးတက်လာတယ်ဆိုရင်ဒီကနေပြီးမှဒီကြည့်အောင်ပမာဏအတိုင်း TP ယူလို့ရပါတယ်ထုံးစံအတိုင်းပဲအားလုံး flag ရဲ့ pattern အမျိုးအစားအုပ်စုတွေအားလုံးဒီပုံစံပါပဲเนาะအဲ့တော့ဘာပဲကွာသွားလဲဆိုတော့ဒီကျွန်တော် correction သို့မဟုတ် retrace လုပ်တဲ့နေရာမှာအပေါ်ကို parallel လေးတက်တာနဲ့เนาะနောက်တစ်ခါတရိကံပုံစံမျိုးလေးဖြစ်ပြီးတော့မှပြန်ကြတာနဲ့ကျွန်တော်တဲ့ correction လုပ်တာပေါ့เนาะ parallel ကို daily correction လုပ်တာနဲ့အဲ့ပုံစံလေးတွေရှိပါတယ်เนาะအဲ့တော့ဒီပုံစံ၃မျိုးစလုံးဒီကျွန်တော်တို့ continuous pattern တွေထဲမှာပါပါတယ်ဒီ continuous pattern တွေကိုတွေ့ရဆိုလို့ရှိရင်ဈေးဒီစက်ကြနိုင်သေးတယ်ဆိုတာကိုကျွန်တော်တို့သိနိုင်တာနဲ့အတူတူပါပဲเนาะအဲ့တော့ဒီလို continuous pattern တွေကိုတော့ကျွန်တော်တို့ရဲ့ strategy အရဆိုလို့ရှိရင်ကျွန်တော်ဒီ main entry အနေနဲ့ဝင်တာမဟုတ်ပါဘူး second entry အနေနဲ့ပေါ့เนาะထပ်ပြီးတော့ additional entry အနေနဲ့ဝင်လေးရှိပါတယ်ဟုတ်ပြီအဲ့တော့အဲ့ဒီ chat တွေကိုကျွန်တော်တို့ရဲ့ဒီ pattern လေးတွေကိုကျွန်တော်ရဲ့ chat တွေထဲမှာတစ်ချက် like ရှာကြည့်အောင်ပါဒါလေးကျွန်တော်ဖြတ်လိုက်မယ်ပေါ့နော် Okay အခုလောလောဆယ်ကျွန်တော်ကဘာရွှေကိုဖွင့်ထားပါတယ်ဒီမှာဆိုလို့ရှိရင်ခဏရောက်တော့ကြည့်လိုက်အောင်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီနေရာလေးတွေမှာ
ဆိုတော့ဒါလေးဒီနောက်ကပြောတဲ့ flag အုပ်စုဝင်လေးပါနော်ဒါလေးဒီ flag အုပ်စုဝင်လေးပါဒီကျွန်တော်တစ်ချက်ထပ်ရှာကြည့်အောင်နော်ဒီနေရာလေးဆိုလို့ရှိရင်ဒါဒီ flag လေးပါနော်ဈေးဒီအပေါ်နေကျလာတယ်ဒီထဲမှာ parallel လေးသွားတယ်ပြီးရင်ဘာဖြစ်လို့အောက်ကိုကျတယ်ဒီနားလေးမှာနောက်ထပ် flag ပုံစံမျိုးဖြစ်တယ်အောက်ကိုဆက်ကျတာကိုတွေ့ရပါတယ်နော်အဲ့တော့ဒါလေးဒီ continuous pattern လေးပါနော်အဲ့တော့ဒီနားလေးမှာဆိုလို့ရှိရင်ဒါကျွန်တော် long flag လို့ပြောလို့ရတဲ့အနေအထားမျိုးလေးရှိပါတယ်နော်အောက်ကနေတက်လာတယ်ဒီထဲမှာ parallel လေးနဲ့သွားတယ် break out ဖြစ်သွားတယ်အဲ့ဒီပမာဏဒီကနေဒီပမာဏအတိုင်းပေါ်ကိုဆက်တက်လို့ရှိပါတယ်နော် okay နောက်ထပ်daily နဲ့ဆိုလို့ရှိရင်လည်းဒါလေးတွေက flag လေးတွေနဲ့တွေ့ရပါတယ်နော်ဆိုတော့ဒီမှာ flag ကျလာတယ် flag အနေနဲ့ဆင်းတယ်ဒါကတော့ဟိုတနေ့ကသင်ခဲ့တဲ့ကျွန်တော်တို့ rising wedge ပေါ့နော်ဒါလေးတွေက channel လေးတွေနော် reversal အနေနဲ့အလုပ်လုပ်သွားတဲ့ channel လေးတွေ rising wedge တွေနော်ဟုတ်ပြီကျွန်တော်တခြား page တစ်ခုဖတ်ကြည့်အောင်နော်အဲ့တော့ GBP USD တစ်ချက်ကြည့်အောင်နော်အဲ့တော့ GBP USD မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာဒါလေးတွေက flag လို့ယူဆလို့လည်းရတယ်ကျွန်တော်တို့ပြီးခဲ့တဲ့တစ်ပတ်ကသင်ပြီးခဲ့တဲ့နော်ကျွန်တော်တို့ channel အနေနဲ့ reversal pattern ပေါ့နော် channel က reversal pattern အနေနဲ့အလုပ်လုပ်သွားတဲ့ channel အနေနဲ့ကျွန်တော်မြင်ပြရပါတယ်နော်နောက်တစ်ခါဒီဟာလေးတွေဒီ flag အနေနဲ့ကျွန်တော်ယူဆလို့ရပါတယ်နော်ဒါလေးတွေက continuous pattern ဒီ continuous pattern တွေကိုတွေ့လို့ရှိရင်ကျွန်တော်တို့ကနော်ကိုယ့်အတွက်အများကြီးသုံးတည့်ပါတယ်continuous pattern တွေကျွန်တော်တို့အတွက်အများကြီးသုံးတည့်ပါတယ် entry ကိုထပ်ဝင်ဖို့ရာအတွက်ကျွန်တော်တို့အတွက်အခွင့်အရေးအများကြီးရရှိစေပါတယ်ဒီနားလေးဆိုရင်လည်းဒါ flag အနေနဲ့ကျွန်တော်အလုပ်လုပ်လို့ရပါတယ်နော်ဒီဟာလေးတွေကို break out ဖြစ်သွားလို့ရှိရင်ဒီကနေဒီထိပမာဏအတိုင်းအောက်ကိုပြန်ပြီးဆက်ကြနိုင်တယ်လို့ကျွန်တော်နားလည်ရပါတယ်ဒီကနေဆိုလို့ရှိရင်လည်းဒီမှာ flag ကအောက်ထီအောင်ဘယ်လောက်ဖြစ်ကြမယ်ဆိုတော့ဒီကနေဒီထိပမာဏအတိုင်းအောက်ကိုဆက်ကြနိုင်တယ်လို့နားလည်လို့ရပါတယ်โอเคပါအဲ့တော့ဒါလေးတွေကကျွန်တော် continuous pattern မှာခုနကကျွန်တော်ပြောသွားတာပြန်ပြီးတော့မှ recap လုပ်မယ်ဆိုရင်၃မျိုးရှိပါတယ်နံပါတ်1ကကျွန်တော် bullish flag bearish flag ပေါ့နော် bullish flag bearish flag နောက်ထပ်တစ်ခုကကျတော့ဗာလဲဆိုတော့ကျွန်တော်က pan နဲ့နောက်တစ်ခုကတော့ကျွန်တော်က flag လို့လည်းခေါ်ပါတယ်တဲ့လေးပေါ့နော် FLG flag တဲ့လေးပေါ့လေဟာအဲ့ဒါကို flag လို့ခေါ်ပါတယ် pan နဲ့ကတော့ကျွန်တော်က trade တန်ပုံစံမျိုးနဲ့အလုပ်လုပ်ပါတယ်နော်နောက်တစ်ခါ bullish flag bearish flag ကတော့ကျွန်တော်ကအောက်ကို parallel လေးဆင်းပြီးတော့မှပြန်တက်တာဒါဆိုရင် bullish flag ပေါ့နော်ဒီ pattern ၃မျိုးဒီကျွန်တော်တို့မကြာခဏတွေ့ရပါတယ်အင်မတန်မှကိုအသုံးတည့်ပါတယ်ကျွန်တော်တို့အတွက်နံပါတ်1 main entry မဟုတ်ပေမဲ့လို့ additional entry ကျွန်တော်တို့ဝင်ဖို့ရအတွက်ကျွန်တော်တို့ signal အနေနဲ့ပေးတဲ့တကယ်ကို powerful ဖြစ်တဲ့ pattern ချက် pattern တွေဖြစ်ပါတယ်เนาะအဲ့တော့ဒီချက် pattern လေးတွေကိုမိတ်ဆွေတို့အနေနဲ့လက်တွေ့လေ့လာကြည့်ပါ
စမ်းသက်ကြည့်ပါเนาะအစင်မပြေတာနားမလည်တာရှိရင်လည်းကျွန်တော်ကို comment မှာမေးပါလို့ရပါတယ်ဒီဗီဒီယိုလေးတွေကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ထားပြီးတော့မှ like and share လေးလုပ်ထားပြီးဖို့ရအတွက်မြတ်တာရက်ခံပါတယ်။ Okay ပါနောက်တစ်ပတ်မှာလည်းဘယ်လိုအကျိုးရှိတဲ့ဗီဒီယိုတွေကိုပြုလုပ်ပေးမလဲဆိုတာကိုစောင့်မျှော်ကြည့်ရှုအင်းနဲ့အားပေးကြပါအောင်လို့ကျွန်တော်ပြောချင်ရနေပဲဒီနေ့အတွက်မျှဝေမှုတွေကိုဒီနေရာမှာညီကုန်းချုပ်လိုက်ပါတယ်။အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းတွေနဲ့ပြည့်စုံကြပါစေ။အားလုံးပဲ bye bye